are you ready မင်္ဂလာပါရှင်ဂူစိတင်းတဆေမျိုးတို့ channel ရကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ထိုင်းနိုင်ငံချက်စားပွဲရာဇလန်းကောင်းလေးကိုနှစ်သက်တဲ့ပရိသတ်တွေအတွက်ဒီနေ့မှလဲစားရည်စရာမြူးကူအလင်္ကာရဲ့ တမလွန်သားကိုပေးမိတဲ့ကလေးဆိုແລະဇလန်းလေးရဲ့အစာဆုံးကိုတင်ဆက်ပေးသွားမှာပါ။ဟုတ်ကဲ့ပါဇလန်းလေးမစတင်ပြီကျမတို့ရဲ့ channel ကို subscribe လေးလုပ်ပြီးဖို့တောင်းဆိုချင်ပါရဲ့ရှင်။ subscribe လေးပေးနှကန့်ခေါင်းလောင်းလေးပါနှိပ်ပေးကြပါဦးနော်။ကျေးဇူးတင်ပါတယ်ရှင်။ဇလန်းလေးစတင်လိုက်ပါတော့မယ်နော်။ညာပိန့်ပိတ်အောင်မှောက်နေတဲ့ညာတညာ။ရှီရောမြန်ရွာတင်းချိုင်းမှလဲညာတိတ်သိမှုအောင်မှာ တိပင်းချုံတွေများကိုဖြတ်တိုက်သွားတဲ့လေကြောင့်အဲဒီတိပင်းချုံတွေများရိမ့်ရွဲ့သွားတာကိုအဝေးကနေကြည့်မယ်ဆိုရင်တင်ချိုင်းကောင်အတွင်မကောင်ဆူအကောင်ကြီးများပျော်မြူးနေသလိုမကောင်ဆူအများလှုပ်ရှားသက်ဝင်နေသလိုထင်မြင်နေရတယ်။တင်ချိုင်းအတွင်မှအပုပ်စက်များကိုစားတောက်တက်ပြီးလူသေးကောင်များကိုမကြခနအဖော်စားလေးရှိတဲ့ခွေးအတအုပ်မှလည်းကြောက်လန့်စရာအတန်ပြူပြီးတင်ချိုင်းကောင်အမောင်းတူအတွင်ကနေအော်ဟစ်လျက်ရှိနေတယ်။ညအချိန်တင်ချိုင်းကောင်အတွင် ကြောင်မဖွေကကောင်းနေတယ်ထို့တူချုံနွယ်တွေတစ်ပင်ကြီးတွေနဲ့နေခင်းနေလယ်မှာတော့မိုင်းညို့နေပြီးတယောက်တည်းမသွားဝင်နဲ့ရွှေရုံးမြန်ရွာတင်ဆိုင်ကုန်းမှာပူပြီးကြောက်စရာကောင်းနေသေးတယ်အဲ့လိုကြောက်စရာကောင်းလို့နဲ့တင်ဆိုင်ကုန်းမှာအခုလိုအချိန်မျိုးမှာလှုပ်ရှားတွားလာနေသူတယောက်ရှိတာကိုတွေ့မိဆိုရင်လူတိုင်းအံ့ဩမိကြမှာပါတင်ဆိုင်အတွင်လက်နှိုက်တမီကိုလက်တစ်ဖက်ကခြင်ပြီးနောက်ကျုံးမလုံဆောင်နဲ့နောက်ကမကြခဏကြည့်ပြီး သွန်းလာနေသူတယောက်ရှိနေတယ်အမလီဟာလန့်သွားတာပဲဒီခွေးအကတော့နောက်ကျောင်းမလုံစွာကြောင်လန့်စွာနဲ့သွားနေတဲ့ထို့သူရဲ့ရှိမရေခနဲဖြက်ပြီးတဲ့အရေးတစ်ခုကြောင့်ကြောင်လန့်စွာအော်လိုက်ရင်အဲ့ဒီသူကိုစိမ့်စိမ့်ကြီးជីနေတဲ့ခွေးအကကြောင့်ဒေါပွားပြီးသူ့ကိုကြောင်လန့်စီတဲ့ခွေးအကကိုတူတူတိတ်တိတ်ဆဲလိုက်တယ်နောက်တော့ချုံနယ်ရိတစ်ပင်ရိကြားမှာဖြတ်သွားရင်းမိပြန်မှအလောင်းမြုပ်ထားရမြေစာပုံကိုလက်နဲ့တမိနဲ့ထိုးပြီးတစုံတရာကိုရှာဖွေနေတော့တယ် ဟာဒီမြေပုံပဲဆံမောင်အသက်30နှစ်ပြင်ပားတေးသေးလေးပေါ်မှာတင်မောစီးနဲ့မညီမညာရေးပြီးမှတ်တိုင်ပြုတ်လောက်ထားတဲ့ညီစာဘုံအစ်တစ်ခုရှိမှာအဲ့ဒီလူရက်လိုက်တယ်အဲ့ဒီညီစာဘုံကနေ့လည်ကမှာမြုပ်ထားတဲ့အလောင်းဖြစ်ပြီးအခုလူညအချိန်မတော်တင်းချိုင်းကိုလာရောက်နေသူမှာလေနေ့လည်ကအဲ့ဒီအလောင်းမြုပ်နေရမှာပတ်ဝန်းကျင်တယောက်ဖြစ်နေပြန်နေဖေးဝိုင်းမှာဖဲခိုးပြီးစကားများရင်ဖြစ်ကြရကနည်း တူးခံလိုက်ရတဲ့ဆံပေါင်းစုသူရဲ့အလောင်းမြုပ်ထားခြင်းဖြစ်ပါတယ်။အဲဒီလူကကြောက်လန့်ပြီးအချိန်ကြာကြီးတင်းကြိုင်းအတွင်းမနေလိုဟန်နဲ့လက်နဲ့တံမီကိုမြှင့်ပွင်ပြီးဘေးမှချလိုက်ကာအစင်သိမ့်ရှင်လာတဲ့ပောက်ပြားနဲ့အဲဒီအလောင်းမြုပ်နှံထားရာမြေစာပုံကိုတူးဖော်နေတော့တယ်။မြေစာများကနေလေကမ်းမှာမြုပ်ထားတာကြောင့်တူးဖေနေရတာကခက်ရွရွမှုလွယ်ကူစွာနဲ့မြေကြီးတွေကိုဖေရှားနိုင်လေ။ဟာမြေစာပုံကိုပောက်တူးနဲ့ပောက်လိုက်တဲ့မြေတွေကို အပေါ်ကိုရက်တင်လိုက်နေရှိနေတဲ့အဲ့ဒီလူဟာတင်းကြိုင်အတွင်အမောင်းတူတဲကနေညီးတန့်ကြီးများကြားလိုက်ရတာကြောင့်ခေါင်းနပန်ကြီးသွားပြီးတကူလုံးကျက်သီးမွေးညင်းများထထသွားတော့တယ်။တိုက်ခတ်လာတဲ့လေထဲမှာလဲအပုပ်နံ့တွေကိုမခံမရနိုင်စွာဆူဆူဝါးဝါရှူရှိုက်မိရာကြောင့်အဲ့ဒီလူပြုတ်တက်ကအံမိမတက်ဖြစ်သွားတော့တယ်။သူသူဟာခါးကြားမှာထိုးလာတဲ့ချက်ရက်မီတာကိုတပိုင်းခန့်ကျန်နေသေးတာကိုရှေးမရောပဲတခါလဲမော့ချလိုက်ရင်ရင်းစည်းတင်လိုက်တယ် အဲ့နော်အချိန်နဲ့အတော်အသင့်ပြန်လေတည်ငင်သွားတဲ့ညီစာဘုံတူးချင်းအလုတ်ကိုဆက်လုံနေတော့တယ်။အဲ့ဒီလူအတန်ကြာတူးဖို့ပြီချင်းမြုံနံထားတဲ့အခောင်းကိုတွေးလိုက်ရတော့တယ်။အဲ့ဒီသူကလက်နှဲ့တမီကိုတွင်းနှခမ်းပေါ်ကနေယူပြီးတုံရင်နေတဲ့လက်နဲ့အခောင်းဖုံးကိုပါလာတဲ့ဓမြောင်နဲ့ကလန့်ကာဖြန့်လိုက်တော့တယ်။ဟင်ပွင့်သွားတဲ့အခောင်းဖုံးကနေတဆင့်မြင်လိုက်ရတဲ့မြင်ကွင်းဟာတွေးပြက်စရာကောင်းနေတယ်။ရှင်ဘက်တော်ဝိုက်ဓာထိုးခံရတဲ့နေရာမှာတွေးစည်းများ၆ကက်နေပြီး မသိမိအချိန်နာကျင်မှုကြောင့်မချိမဆန့်ဝေဒနာခံစားရတဲ့မျက်နှာကကြောက်လန့်ဖွယ်ရာမြင်တွေ့နေရတယ်။အလောင်းကောင်ကြီးကတိတ်ဆိတ်နေတဲ့ညအချိန်အသည်ပြက်ကြောက်လန့်ဖွယ်မြင်တွေ့နေရတယ်။အဲ့ဒီသူဟာအလောင်းကိုမကြည့်မိသေးဘဲအတွက်မျက်နှာလွှဲလိုက်ရင်းသူ့လောက်เสียရရှိတာကိုစက်လုတ်ဖို့ဆုံးဖြတ်လိုက်ရတဲ့လက်တစ်ဖက်နဲ့အဲ့ဒီအလောင်းမျက်နှာကိုဆမ်းပြီးအလောင်းမျက်နှာကိုသူ့လက်နဲ့ထိကျင်းတုန်ခနေတဲ့ချက်ဖြစ်မိသွားတယ်။ အရင်ကတည်ရွိရွိနဲ့စံပြီးပါစက်နေရာရောက်တဲ့အခါပါစက်အတွင်းလက်နဲ့စံပြီးနှိုက်လိုက်တယ်။ပါစက်အတွင်းလက်ထိုးကတစုံတရာကိုစမ်းတက်ရှောက်ပွေလိုက်တော်တယ်။ဘာသာငေစင်ကလေးဘုံအချိန်မှလောင်းကစားကိုဝါသနာထုံသူတယောက်လို့ဆိုရမယ်။ထမင်းမေဟိမေနဲ့ဖဲဝိုင်းတကာလဲပြီးကစားတတ်သူမိမရီကဘာသာဖဲကစားတာကို <li> မျိုးစုံနဲ့တားကြပေမဲ့လဲဘာသာတယောက်ကတော့မရှိရှိတာကိုပေါနဲ့ရောင်းချပြီးဖဲဝိုင်းဆိုရင်ထိန်စုံကနေရောင်းနေတတ်သူ အခုမိမရှာပီးရအောင်ဖဲဝိုင်းရှိရဆိုတဲ့အတန်ကြားတာနဲ့ရှိတဲ့အလုပ်ကိုထားပြီးဖဲဝိုင်းကိုတွားကစားဖို့တစ်ဖက်ရွာနီးဆက်ချုပ်များအထိတွားရောက်ကစားတတ်သူလဲဖြစ်တယ်။ဇနီးဖြစ်သူကဘသားကိုပြောဆိုလို့မရတာကြောင့်လှူထားရတဲ့အခြေအနေမိမကဘလောက်ပြောပြောဖဲဆိုတဲ့အတန်ကြားတာနဲ့မရှိရှိတာပေါနဲ့ရောင်းချပြီးဖဲတွားကစားတတ်တဲ့ဘသားတယောက်ယနေ့အင်းရှိမှာငူငူကြီးထိုင်လျက်စေးဘောလေးကိုမိခုံးတထောင်တောင်ထအောင်ဖြှားဆိုင်လိုက်ခေါင်းကိုတပြင်းပြင်းကုတ်လိုက်နဲ့ စဉ္ည um ah, yeah, e nah e ိပီထပ်ပေါက်မဲ့သူလို့အမူအရာမျိုးဖြစ်နေတယ်။အမှန်ပါပဲ။ဘသာတရယောက်တဖက်ယွာမှာကြိတ်ဝိုင်းမှာပတ်တော်သည်မြပက်ဆန်ကုံသွားတဲ့အပြင်တခုရေးသောအိမ်စည်းဝါးရေးဖြစ်တဲ့မိဘစီကအမွေရထားတဲ့လေခွက်ကိုတောင်အပေါန့်ထားခဲ့တာကြောင့်မအချိန်မီမယွိနိုင်ရင်တခုရေးသောလယ်မြေကလေးကိုဆုံးရှုံးရတော့မယ်။အဲ့ဒီအကြောင်းတိသွားတဲ့ဘသာမင်းမလဲဘသာနဲ့စကားများရှန်ဖြစ်ပြီး၅နှစ်အရွယ်တားဖြစ်သူရဲ့လက်ကိုဆွဲပြီးသူ့အမိအိမ်ကိုဆင်းသွားပြီးဖြစ်ပါတယ်။ တား ਨੇ မိမ့ကိုဗာတာချစ်တယ်ဒါပေမဲ့လည်းအခုတစ်ချိန်မှာတော့သူမိမကသူသွားခေါ်တာကိုတူးတူးခါခါညှင်းဆန်လိုက်တယ်လဲကိုတာမယွေနိုင်ဘူးဆိုရင်သူ ਨੇ တက်တက်လုံးအပြက်ပင်းလို့ဆိုလိုက်တယ်လဲပြန်ရွှေ့နိုင်မှာပြန်လိုက်မယ်လို့လဲဆိုတယ်ဗာတာတယောက်ကြာရမရနဲ့သူအနေနဲ့လဲရွေးပုံပတ်ဆန်အပူတပြင်းလိုနေတယ်အဲ့ဒီလို့နဲ့သူအတိတယောက်ထံကနေတဆင့်တစ်ဖက်ရွာမှာအောက်လမ်းဆီအတယောက်ရှောင်းနေကြောင်းအဲ့ဒီဆီကအတော်ဆွမ်းကြောင်းသိရတာကြောင်း ရှင်နီသူအတွက်ကောက်ရိုးတမြင်မှာကုကေရထိမှတ်တယ်လို့အရင်စယာထန်ကနေဖဲနိုင်နီလီများရှာလိုရညာတောင်းကြည့်ဖို့အတွက်ထွက်လာခဲ့တော့တယ်။အရင်အောင်လန်းစယာဆိုသူကတစ်ဖက်ရွာတင်းချိုင်းအတွင်တွေ့ရပြီးသပင်အရှိစုတ်ခွားခွားမုတ်စိတ်မွေးနှကန်မွေးထူးထူးထောင်ထောင်နဲ့ခါအလွန်ကုန်းသူတယောက်ဖြစ်ကြောင်းဘသာတွေ့လိုက်ရတယ်။ဘသာရောက်သွားတဲ့အချိန်အရင်အောင်လန်းစယာဆိုသူကဇရက်ပေါ်မှာလွယ်အိတ်ကြီးတစ်လုံး베ချထိုင်နေတာကိုတွေ့လိုက်ရတယ်။ဘသာအရင်စယာနာမှာ ကျွန်းတော်စွာထိုင်လိုက်ရင်ဆရာကြီးကတန်ခွင်းဆက်ဆိုတာမြလားအေးဟုတ်တယ်ငါနာမည်တန်ခွင်းဆက်ပဲမိင္င္င္းကအိုတိလို့လာကျွန်တော်နေမရပ້າတာပါဆရာကြီးစီအကူညီလေးတောင်းဆရာရှိလို့မင်းတောင်းတဲ့အကူအညီကိုငါအလက်ကားတော့လုပ်မပေးနိုင်အောင်နော်ပုစံမပာရင်တခါတည်းလှည့်ပြန်တော့ဆက်ပြောနေရင်လည်းအပိုးပဲလေကုန်လိမ့်မယ်ဟုတ်ကဲ့ပါလာပါရခမ့တလောက်ဆိုအဆင်ပြေပါမလားကျွန်တော်ရှိတဲ့ငွေအကုန်ပါပဲ အဲ့ဒီအောင်းလန်းဆရာဆိုသူကငွေရရင်ဘာကိစ္စမဆိုအစီအရင်ပြုလုပ်ပေးတဲ့ကြောင်းငွေမပါရင်မအောင်လှည့်ရှိကြောင်းမတာကြားတိထားတာကြောင်းဒီမလာကင်ဟိုဒီချင်းကားလာတဲ့ငွေတထုပ်ကိုအောင်းလန်းဆရာတန်ကွင်းဆက်ရှိတိုးပေးလိုက်တဲ့အခါမှာတန်ကွင်းဆက်မျိုးလုံးများကပက်ဆန်တွေ့ရတဲ့အခါမှာဂျီနေတ်သွားဟန်ပြုံးလိုက်ရင်ငါဘာလုပ်ပေးရမလဲကာယတိတ်တီလားပီယတိတ်တီလားမဂျီနေတ်သူအတိုက်ခိုက်လားကိစ္စကြည့်ရင်တော့အခုငွေလောင်းနေမရဘူးနော်ဂျူပြောထားတာ ဆရာကြီးပြောတာတွေတခုမှမဟုတ်ပါဘူးကျွန်တော်လိုချင်တာဖဲကစားရင်ဖဲနိုင်တဲ့အဆောင်လိုချင်လို့ပါဟင်ဖဲနိုင်တဲ့အဆောင်ဟုတ်လားဟုတ်ပါလေဆရာကြီးကျွန်တော်အကျွေးတွေလဲဝိုင်းနေပြီတက်နိုင်ရင်ဖဲနိုင်တဲ့အဆောင်လေးလှုပ်ပေးစေချင်ပါတယ်တန်ခွင်းစက်ကဘာသာစကားကြားရတဲ့အခါအံ့ဩသွားဟန်နဲ့မြခုံးကြီးမြင့်တက်ပြီးဗစက်ဟာတွားချင်းကြောင့်ကွန်စားပြီးမဲနေတဲ့တွားတွေတောင်ပေါ်ကုန်တော့တယ်ဘာသာမှသူ့ကိုမကူညီမှဆိုးတာကြောင့်အတနာခံတောင်းဆိုနေတယ်မလွယ်ဘူး ပါတာအခုခိစ္စကမလွယ်ဘူး။ပဆက်နေလို့လားဆရာကြီး။ကျွန်တော်မှထပေးစရန် GUI တပြားမှမကြံတော့ပါဘူး။ဆရာကြီးမှမကူညီရင်လဲဘဝပြရတော့မယ့်အခြေအနေမျိုးပါဗျာ။ကျွန်တော်တနာတော့အဖင့်ကူညီပါဆရာကြီး။မင်းကမကူညီရင်လို့မဟုတ်ဘူးပါတာ။ဖဲနိုင်မဲ့အဆောင်ကငါလှုပ်ပေးလို့မရဘူး။ဟာကျွန်တော်ကတော့တွားပါပြီဗျာ။တိတ်တော်စိတ်တတ်မကြပါနဲ့။ငါလှုပ်ပေးလို့မရဘူးဆိုပေမဲ့မင်းကိုယ်တိုင်လှုပ်လို့ရတယ်။ဟင် ကျွန်တော်လှုပ်လို့ရတယ်ဟုတ်လားဘာလို့안လဲဆရာကြီးဖဲနိုင်မှုအဆောင်အတွက်ဘာမှမစူကျွန်တော်လှုပ်မယ်လုံနည်းတွေကိုငါပြောပြမယ်လုံမလှုပ်ကတော့မင်းအပိုင်ပေါ့ဘာဖြစ်ဖြစ်ကျွန်တော်လှုပ်ရဲပါတယ်ကျွန်တော်ကဘဝသေမထူးနေမထူးဖြစ်နေပါကြီးလှုပ်မယ်ဆရာကြီးအေးငါကတော့မလှုပ်စေချင်ဘူးဒါပေမဲ့မင်းစန္ဒပြင်းပြနေရင်တော့နီးပြောပြမယ်မသွေးမတိန်လုံတော့ပြောတာပြောပါဆရာကြီးဖဲနိုင်ပြီဆိုရင်ဘာမှမစူကျွန်တော်လှုပ်ရဲပါတယ်သင်ချမ်းကုန်းလေးကိုညဘက်တစ်ယောက်တည်းသွားရမယ် ပြီးတော့အစိမ့်တီမတာပါဇက်ထရမက်ဆီကိုမင်းယူရဲလာပါတာ။ဗျာ။တန်ခွင်းဆက်စကားကြောင့်ဘာသာတရောက်ဘာဆက်ပြောရမှန်းမသိပဲငြိမ်သက်သွားတော့တယ်။ညာအချိန်မတော်တင်းချိုင်းကုန်းကိုတယောက်သေးတော့ရမယ်ဆိုတော့ကြောက်စရာကောင်းတဲ့အခြေအနေ။မတာပါဇက်ကပတ်စံကိုနှံ့ယူရမယ့်ကြောက်လန့်မှုကတော့စူပွဲရမရှိ။ဒါဝိမဲ့လည်းဘာသာမှာနောက်ဆုတ်စီရမရှိဖြစ်ချင်ရဖြစ်ရှစ်တူးဖို့ကတည်းမပြစ်မနေရွေးချင်ရတော့မှဖြစ်တာကြောင့်ဖြစ်ချင်ရဖြစ်စီတော့သဘောထားပြီးခေါင်းငိတ်ပြလိုက်တော့တယ်။ ရှိသပြိလောက်ရမဲ့ဟာရေးတာပြောကျွန်တော်မတွေ့မတိတ်လိုက်လောက်ပါမင်းအေးဒီအလောက်ကကြောက်လန့်စရာတွေမင်းတွေ့ရလိမ့်မင်းအလောက်မအောင်မရနီးပေါင်းစုံနဲ့ကြောက်လန့်ကြလိမ့်မယ်ထွက်မပြေးနဲ့တကယ်လို့များတာမင်းအောင်မရအောင်လုံနိုင်မင်းဖဲမော်အောင်သူတယောက်ဖြစ်ပြီးနောက်ဆုံးအရေးကြီးတာပြောပြမယ်မင်းကအဲ့ဒီမက်ဆေ့ကိုစောင့်ပြီးဖဲ၃ချိန်ထပ်ပို့မကစားရအောင်၃ချိန်ကစားပြီးရူလာတဲ့နေရပြန်ပို့ရမယ် ပြန်မပို့မိရင်ဘလို့အနည်းမျိုးကျုံလာရမယ်ငါမပြောတတ်ဘူးတကြတာတခါတော့မင်း message ကိုစောင့်ပြီးဖဲရိုက်တဲ့၃ချိန်လုံးကျင်းဒီပေါုံနိုင်မယ်ဆိုတာပဲငါပြောတာရီတခုမှမမိနဲ့လောက်ရမှာရီအသေးစိတ်ငါပြောပြပေးမယ်အဲဒီလူနေအောက်လန်းစရာတန်ခွင်းဆက်ထံကနေပြန်လာပြီးအချိန်နှစ်အချိန်ခါကောင်းကိုစောင့်နေတဲ့ဗတာတယောက်သူ့လုပ်ငန်းစာကိုအချိန်ရောက်လာပါတော့တယ်ဖဲဝိုင်းမှာစကားများရန်ဖြစ်ရကနေစံမောင်ဆိုတဲ့ဖဲသမားတစ်ယောက်ဓာတ်ထိုးခံရပြီး နေရာမှာရပွေးချင်းပြီးတည်တော့တယ်အစိမ့်တိမ်မှုခုနှစ်ရခုနှစ်လီမထားဘဲနေချင်းကိုအလောင်းမြေချဖို့စီမံကြတော့တယ်အဲ့ဒီသတင်းကိုကြားကလေးကဘဒ္ဒာတရာောက်အဲ့ဒီနေရာကိုရောက်နေနေပြီဖြစ်တယ်ဘဒ္ဒာမှာအကြံသမမမှုစံမောင်အာသူဘတ်မှာဝေယဝိဆကုလုတ်ပေးကာနောက်ဆုံးအလောင်းမြေချတဲ့အထိသူပါဝင်ကုညီရင်းစံမောင်မြို့နေရနေရာကိုမှတ်သားလာခဲ့ပြီတော့သူဖဲမော် twin ချင်းလုပ်ငန်းအဲ့အတွက်ညဖက်တရာတည်းတင်းချိုင်းအတွင်းရောက်နေကာ မတာပါစက်မှမက်စီကိုနှိုက်နေခြင်းဖြစ်ပါတယ်။ဘာသာအလောင်းကောင်ပတ်စက်ထဲလက်ထိုးရင်းမတာမက်စီလိုက်ဆန်းနေမိတယ်။အ ੰਜ ားထဲမှာညှင့်နေတဲ့မက်စီကိုတွေးတဲ့အခါသွားနဲ့ဖိကိုက်ထားတာကြောင့်အတော်နဲ့ဆွဲထုတ်လို့မရဘူးဖြစ်နေတယ်။အာအမလင်းအလောင်းလက်တစ်ဖက်မှာသူ့လက်ကိုလာဆွဲတာကြောင့်ကျောင်းလန့်တွေးပြက်အော်ဟစ်ကာလက်ကိုအတက်ကောင်ဆောင့်ယုံလိုက်ရတယ်။အလောင်းကောင်ပတ်စက်မှမက်စီမှာသူ့လက်အတွင်ရောက်ရှိလာပါပြီ။ ပဒံမာနောက်ကိုလှည့်မကြည့်နေပဲသူ့လူရရပြီဖြစ်တာကြောင့်ညီချင်းနှကန်းပေါ်ကိုဥယားဖားရအလှင်အ мян ပြီးတက်လိုက်တော်တယ်။အဲဒီနောက်မက်ဆေကိုလက်ကဂင်ပြီးညီုံနဘေးမှာပြောင်းနိုင်ကြီးတစ်တိုင်းထွန့်ညီးပြီးပစူးစုတ်ကလေးပြန့်ခင်းလိုက်တယ်။လွယ်အိတ်အတွင်းထည့်ပြီးယူလာတဲ့ဖဲထုတ်ကိုထုတ်လိုက်ရင်းပါစက်ကလည်းအတန်တုံတုံရှင်ရင်နဲ့စံပောင်းတငယ်ချင်းငါတို့အပြင်းပြေဖဲရရအောင်မင်းနိုင်ရင်ငါမင်းကိုစားဆရာတွေကြွေးပါမယ်။ ငါနိုင်ရင်မက်ဆီခဏငှားပေးပါငါဖဲ၃ပွင့်ရိုက်ပြီးဆက်ဆက်ပြန်လာပေးပါမယ်ဒီတင်ကျိုင်းနေတခြားစိတ်ပါဝင်စားသူများလဲပါဝင်ကစားနိုင်ပါ रे ဘာသာတယောက်စံမောင်ထန်ကနေယူထားတဲ့မက်ဆီကိုရှေ့မှချထားပြီးဖဲရုပ်ကိုကလပ်ပန်အပြန်ပြန်ထိုးနေရင်းကနေအတန်တုံးတုံးရင်းရင်းနဲ့ဖိတ်ခေါ်လိုက်တယ်ဘာသာအသုံးပြုဖိတ်ခေါ်ပြီးမရှိမနှောက်မှပဲအပုတ်နဲ့များထပ်မှန်ရှာလိုက်ပြီးခဏကြာတင်ကျိုင်းအတွင်ဘက်ကနေ ချည်တံများစတင်ကြားလိုက်ရသလိုတည်ရွက်ချောင်းများခြုံရွက်များကိုတူးဝေကလာနေတဲ့ချည်တံများကြားနေရမိတယ်။လေပြင်းတစ်ချက်အဝေးမှဖျောင်းနိုင်မိကလည်းငိမ့်ညွတ်လို့ရှိနေတယ်။မသာမိမငိမ့်စီဖို့အတွန့်ဖျောင်းနိုင်ကိုလက်နဲ့အုပ်လိုက်တယ်။သူ့ရှိကိုပြန်အကြည့်မှကြောက်လန့်စိတ်များခေါင်းနဖန်ကြီးကစက်သိမ့်ဝင်ညများထပြီးနေရာကနေထမပြေးမိစီဖို့အတွန့်မနှဲကြီးတရိပ်ထားလိုက်ရတယ်။အချမ်းကတော့သူ့ရှိမှဆံမောင်းမှ ညီသည့်အချင်းကလေးကရှောင်းနေမှမသိ။စောင်းကြောင်ကြီးထိုင်လျက်ရှိနေတာကိုတွေးလိုက်ရတာကြောင့်ပဲဖြစ်တယ်။ကြောက်ပေမဲ့နောက်ဆုတ်ဖို့မဖြစ်နိုင်တာကြောင့်အတင်းလိုက်ရင်းစံမောင်ကိုမကြည့်မိစီဖို့အတွက်ခေါင်းငုံထားရင်း"လျှော့စံမောင်မင်းပါသာငါတို့ဖဲကစားရအောင်။ကဲအင်ပြည့်ပြီဆိုတော့စမယ်။ထိုးထားကြဖဲဝေးရင်တော့လက်ရှောင်တော့။ဟိုက်စံမောင်မဆီကိုစံမောင်ထိုင်နေရရှိကိုပြစ်ပေးရင်အတန်တုံတုံလက်တုံတုံနဲ့" ဖဲဝိုင်းစားဖို့တရီပေးလိုက်တဲ့အခါသူရှိပစိုးအလေးကိုမက်စီများကြားလာတာကိုတွေ့ရတာကြောင့်မသာရှင်လေးကနှံ့အောကြောက်လန့်သွားမိတယ်။ဖဲကစားနေမှာကိုမီကစားနေဖြစ်တာကြောင့်တဲ့အိမ်ကိုဖဲသုံးချက်သူ့အပါဝင်ငါးအိမ်ပြေးဝေးလိုက်တယ်။အဲ့ဒီနောက်သူ့ဖဲကိုလှန့်လိုက်ရက်ဟာကိုပဲစားတယ်။တဝိုင်းလုံးစားတယ်။ဖဲကိုတစ်ချက်ပင်မကြည့်ပဲကိုလိုဩကသူရှိမမက်စီတွေကိုတင်းယူလိုက်တယ်။ စံမောင်းတံကမက်ဆီကိုတော့တခြားမက်ဆီတွေနဲ့မရောပဲတီးတက်အမှတ်သားပြုတ်ပြီးထားလိုက်ကစံမောင်းထံနောက်တစ်ကြိမ်ပြန်ပြစ်ပေးလိုက်တယ်ကဲနောက်တစ်ခါပြန်စမယ်ထိုးတော့ထိုးတာကြဖဲဝေပြီးရင်တော့လက်ရှောင်မယ်အခုတစ်ကြိမ်မှာတော့မက်ဆီများပထမကြိမ်ထက်များစွာကျလာတာကိုဘတ်တာတွေးလိုက်ရတယ်ဖဲရွက်တွေကိုငါအိမ်အပြည့်ဝေရင်သူဖဲကိုကြီကကိုပဲကိုပဲတဝိုင်းလုံးစားတယ်ဖဲကိုကြီပြီးကိုလိုဩက ဖဲတော့အတွင်သူ့ဖဲကျက်နဲ့တခြားဖဲကျက်များကိုထည့်ရင်းအနိုင်နဲ့ပိုင်းလိုက်တယ်။မကြည်မနဲ့ရေရွတ်တန်ညီးတန်များကြားလိုက်ရတာကြောင့်ဗသာကြိုးပင်တွန့်သွားမိတယ်။သူ့ရှိမဆံမောက်အပါဝင်ညီသူတွေနောက်ထပ်ရှိနေမယ်ဆိုတာမသိနိုင်။ဗသာမှာခေါင်းငုံထားရင်းသူ့စားထားတဲ့ဆံမောက်ပဆက်မဆီကိုဆံမောက်ရှိပြန်ပစ်ပစ်လိုက်တယ်။"ကဲဝန်တိန်တော့နောက်ဆုံးတစ်ခါပဲခစားတော့မယ်ဒီတစ်ခါနောက်ဆုံးမှုရှိတာကိုသာထိုးထားကြတော့"ဗသာမှာနောက်ဆုံးဝန်တိန်ခေါ်လိုက်ချိန် သူရှိကိုမက်ဆီပေါင်းများစွာပြုတ်ကျလာတော့ခင်းထားတဲ့ပစိုးပြည့်လူ नी ပါဖြစ်သွားတော့တယ်။ဘာသာမှဆမ်မောက်ရှိမှမက်ဆီကိုတိချမှတ်ရင်း패ွဲဝီလိုက်တယ်။အဲဒီနောက်ပထမအချိန်များလိုပဲအနိုင်နဲ့ပိုင်းပြီးဆမ်မောက်ရှိကမက်ဆီကိုလှမ်းယူလိုက်တော့တယ်။ငားနိုင်ပြီးဆမ်မောက်မင်းငားကိုကူညီပေးရမယ်။တုံးကပဲဖေးကစားမယ်။ပြီးရင်မက်ဆီပြန်ပို့မယ်။ဆမ်မောက်တန်ကနေမက်ဆီကိုအင်ဂျီ8ထောင်အတွင်းအလင်းမြန်ထည့်ပြီးတခြားမက်ဆီများကိုဒီအတိုင်းထားခဲ့ကာ နေရာမှရုတ်တရက်ထပြီးဘသာရွာဘက်ကိုပြေးတော့တယ်။ငါမဆိတ်ပြန်ပေး။ငါအဲ့ဒါမရှိရင်ဘယ်မှသွားလို့မရဘူး။ငါကရိုးကပြန်ပေး။သူ့နောက်ကြောဘက်စီကနေဆံမောင်ရဲ့မဆိတ်လှမ်းတောင်းတံအော်အော်ကြီးကိုကြားနေရတယ်လို့အရွယ်စားစုံနဲ့မဲမဲတံတန်ပုံရိပ်များကဘသာနောက်ကနေလိုက်လံကြတော့တယ်။တင်းချိုင်းကုံအတွင်းမှကြီးကန်းတအုပ်ကလည်းညီတိအရာကိုကြောက်လန့်မှန်းမသိအိတ်တန်းကနေလန့်ပြန့်ပြီးအော်နေကြတော့တယ်။ဘသာတယောက်မှောက်နေမဲမဲမှာရွာဘက်ကိုမှန်းဆပြီး ကြောင်လန်တကြားဇောချွေးများပြန်လျက်ပြေးနေတဲ့ဗသားမှာသူနောက်မှာတော်တော်ကြီးလိုက်လာတဲ့များချီတန်များမချီမနဲ့ကျင်းဝါတောက်ခေါက်တန်များကိုကြားနေရတာကြောင့်အာတုံခွန်ဆိုင်ပြေးနေမိတော့တယ်အဲ့ဒီအတန်ကြီးများ ਨੇ အတော်နီးကန်လာတဲ့ကြားရတဲ့အခါကျူတင်ယူဆောင်လာတဲ့လွယ်အိတ်အတွင်းကအမေသားတရဲကိုထုတ်ရင်းလက်နောက်ပြန်ပြေးထာရစ်ခဲ့တယ်ဗသားနောက်မှာလိုက်လာတဲ့အဲ့ဒီအကောင်မျိုးစုံမှာအမေသားကြာသွားရနေရမှာ အလူအရက်လူငယ်စားတော့ရင်အမေသာကုံနေအခါဘသာနောက်ကူဆက်လိုက်ကြပြန်တော့တယ်။ဘသာတရားကိုပြေးလာတာဟာတပြည်းပြည်းနဲ့နီးကပ်လာပြီးဖြစ်တယ်။ကွင်းတစ်ခုကိုဖျက်ချပြီးရင်ရွာကိုရောက်တော့မယ်။ဘသာနောက်မှအရွယ်အစားမျိုးစုံနဲ့အကောင့်များမှလည်းဘသာနဲ့နီးကပ်လာပြန်တယ်။ဘသာလည်းနောက်ထပ်အမေသာတဲွဲကိုလက်နောက်ပြန်ပစ်ပြီးဆက်ပြေးလာခဲ့တယ်။မဲမဲအကောင့်များဟာပုံပြီးများလာပြီးအမေသာတဲွဲမှာပြစ်ချလိုက်တာနဲ့ကုန်သွားပြီးဆက်လိုက်လာတဲ့အတန်တွေကြောင့် ကွင်းကိုဖြတ်ပြီးရွာကိုအမိုးဖောက်မတဲ့ဗသားပြေးလိုက်မိတော့တယ်ဗသားရွာအဝင်ဝအနားရောက်လာတယ်လို့သူ့နောက်မှလိုက်လာတဲ့အကောင်ကြီးများမှလည်းသူ့နောက်ကျောပဲအလွန်နီးကဲတဲ့နေရာအတန်ကြာနေရတာကြောင့်ဗသားမှာနောက်ဆုံးလက်ကျန်အမဲသားတွဲကိုပြစ်ချလိုက်ရင်းရွာအဝင်ဝကိုရှိသမျှအားရင်တုံးပြီးပြေးဝင်လိုက်တော့တယ်ဗသားတယောက်ရွာဝင်လမ်းကိုရောက်ချင်းမော်ပန်ပြီးဝရထုမှောက်လဲသွားတော့တယ်ငါမဆီပြန်ပေးဇမ်မောက်အော်တန်ကြီးကို ရွာထင်းကကြားလိုက်ရတယ်လို့အိမ်မဲကြီးများရွာအတွင်ထီဝင်ဖို့ကြိုးစားကြပြီးမှလဲတခခုကတွန့်လွတ်ထားတဲ့အလားဝင်မရတာကြောင့်နောက်ကျောင်းပြန်လှည့်သွားကြတယ်။အတန်တွေကြတယ်ရွာလေးသည်။ဝင်တာလားတခုကက်တာလား။ဟာဟိုမှာလူတစ်ယောက်လဲနေရပြု။မမ်းဘာသူလဲကြည့်ရအောင်။ဟာဘာသာဘာသာပဲ။မင်းဘလို့ဖြစ်လာလဲ။အော်တန်တွေလဲကြားလိုက်ရတယ်။ခြေတန်များအော်ဟစ်တန်များကြောင့်ရွာသားများလက်နိုးလာပြီးလူစုကမိတုံများ ဒေါက်တာလက်နဲ့များကင်ဆွဲပြီးရှောက်လာချိန်ရွာအဝင်လမ်းမပေါ်ချွေးတံတရွှဲရွှဲနဲ့လဲနေတဲ့ဗတာကိုတွေးလိုက်ရတယ်။ဗတာတယောက်မောပန်းမှုကြောင့်ဖားဖို့လိုရင်ပတ်ကြီးကနှိမ့်လိုက်မြင့်လိုက်ရှိနေတယ်။အနှဲငယ်ကြောင်မှအမောပြေသွားတဲ့အခါသူကြုံခဲ့သမျှအကြောင်းအရာတွေကိုတခြားလူတွေမသိစီလိုတာကြောင့်"ကျုပ်တစ်ဖက်အရွာကပြန်လာ"ကျုံတော့ကမဲမဲကြီးနဲ့အကောင်ကြီးတွေစားမတက်ဝါမတွက်လိုက်လာကြလို့လမ်းမှာအတက်လူပြီးပြေးလာရတာ။ကံကောင်းလို့ရွာအရောက်မြန်လို့သာမဟုတ်ရင်တော့မတွေ့ရဲ့ဟု တကယ်ကြောင်းလန့်နေတဲ့အမှုရာနဲ့ပြောပြနေတဲ့ဘသာစကားကြောင့်အလုံးဘသာစကားကိုယုံကြည်သွားကြတယ်။ဘသာတရယောက်သူ့အလို့အောင်မြင်ပြီးစိတ်တွင်းကြိတ်ပြိုကပျော်နေတယ်။ပထမတစ်စင်တော့အောင်မြင်ခဲ့ပြီးဒုတိယအစဉ်အနေနဲ့မဆီအစွမ်းမိများရှိတယ်ဆိုတာကိုစံသက်ဖို့သာလိုတော့တယ်။ဘသာတရယောက်နောက်နေမှာပြီးသူ့မဆီကိုစံသက်ဖို့မဆီလေးကိုအိတ်ထောက်အတွင်ထည့်ပြီးရောမကြိတ်ဝိုင်းစီကိုထွက်လာခဲ့တော့တယ်။သူ့ရှိရောက်နေတဲ့ဖဲချက်တွေဟာသူ့စိတ်မှန်းတယ်လို့ကြွတ်တီမှန်းနေကြကြောင်း ဘသာတရယောက်အံဩတဲ့မိတယ်။တောက်လျှောက်နိုင်နေရဲ့အချားသူများရိတ်စားသွားမှစိုးတာကြောင့်တခါတည်းရန်သူအရှုံးခံကစားပြလိုက်တယ်။ပွဲပြီးလို့စည်ရင်းချုပ်တော့ဘသာမှာငွေအတော်အသင့်မျက်လိုက်ကမက်စီလီအစွမ်းနဲ့နောက်တစ်ပွဲမှာပူပြီးပတ်ဆက်များများကစားဖို့အားခဲထားလိုက်တော့တယ်။ငွေကြီးများများနဲ့နောက်ပွဲများမှာဘသာတရယောက်ပတ်ဆက်အတော်ရှာလိုက်တယ်။သူ ਨੇ ကစားဖို့ကစားဖက်များနေချင်းညာချင်းပြောင်းလဲသွားတဲ့ဘသာကန်ကျင်မာကိုအံအန်းသိနေကြတယ် အခုတော့ပူပင်သောကဝေပြီးပျော်တမျိုးမျိုးဖြစ်နေတယ်။အချွေများပြင်ဆက်နိုင်ုံမကပေါန်းနံထားတဲ့လေကိုပြင်ရီပြီးအိမ်ပေါ်ပြန်ရောက်လာတဲ့မိန်းမနဲ့တားဖြစ်သူကိုရွှေတူရွှေစားလေးများစင်ထားနိုင်ပြီဖြစ်တယ်။ပထမတပွဲမှာမယုံမယဲကစားကြည့်ရာညှနဲ့လားလေး၊သူ့ဖဲကောင်းလားလေးဖြစ်ပြီးနောက်ဆုံးပွဲသိတော့တဝိုင်းလုံးပျက်ဆန်သူ့ရှေ့ရောက်လာတယ်။ဒါပေမဲ့လည်းဘာသာတရားညာအိဖို့ကြောက်လန့်နေမိတယ်။သူညာအိတ်တိုင်းအိမ်မထဲမှာဆံမောင်ရှောက်လာပြီး သူမဆီပုဆန်ပြန်တောင်းတာကြောင့်အဲ့ရကနည်းမကြာခဏကြောက်လန့်တကြားអော်ပြီးနှူးရတာကမဆီသူ့ထံကိုရောက်တဲ့နေ့ခရေကပဲဒုတိယတပွဲနဲ့တတိယတပွဲမှာလည်းနောက်ဆုံးဖိတ်တဝိုင်းလုံးပုဆန်သူ့အနိုင်ရှာလိုက်ပြန်နေအခုတော့သူ့ဖဲရိုက်တာလည်းသုံးပွဲပြည်ပြီသူ့ဖဲရိုက်တမယအဆောင်အဖြစ်စောင့်ထားတဲ့မဆီကိုဒီညပြန်ပို့ရတော့မယ်ကိုကြီးဘာသာရဲ့အိမ်မှာရှိပါရှိပါမလားလို့ဖဲဝိုင်းဖြစ်မြောက်ရေးအတွက်ရွာမှာလိုက်ပြီးလူစုတဲ့သူညီဝံခွဲတာကြီးဝင်ဖြစ်တဲ့ ဘာက di ိစ္စရှ public, so ိလို့လဲတ mm ာက hmm. ြ children, ီးကတာကြီးကသူ BI ့အနီးအတာတိုးကက်လိုက်ရင်လေတံတူတူနဲ့ဒီညမျိုးဟကုံတွေနေချိတ်ဝိုင်းရွာပင်ကအိမ်ပြက်ကြီးမှာရှိတယ်ကုံတွေဆိုတော့ငွေရှင်နေတကယ်ဝိုင်းကြီးပဲကိုကြီးလည်းအခုတော်ဖဲကန်ကောင်းနေရဲ့ကြလို့ပွဲကြီးပွဲကမလို့ရအောင်လာပြောပြတာမသိလိုက်မှဆိုလို့ကဲကျွန်တော်နောက်လူတွေသွားပြောလိုက်အောင်မယ်သွားပြီထွက်သွားတဲ့တာကြီးနောက်ကျိုးကိုကြည့်ပြီးဘာသာတက်ပြင်းချလိုက်မိတယ်ဒီနေ့ဖဲသုံးဝိုင်းပြည့်ပြီ แมสซีเปลี่ยนตัวบ่ออกมั้ยนี่มุล่ะだใบแม้ดีตะบ้วยတော့ตูกะซ้าจินเตยบาเป้เพ็ญๆตะบ้วยลောက်တော့กะซ้าไลออกมั้ยน้องนี่มาตั้วปูเลยบ่ามาไม่เพ็ดลောက်ป๋าอูบ้าตาเตียวแมสซีโกน้องนี่มาปูโกใส่กู้ไลด่อเรตูใส่อตวินงวยบ่งจีหูตาเมียนหยอดปี้ตูกะดิสกามะเมี้ยหยอดกาเปี่ยวกวยตั้วด่อเรชวาเป็งเอ็งเป็ดจีเดะมาเพ้ไวงะ2ไว3ไวคွဲกะซากาเพ้วัฒนาရှင်มะเนสีก้าหนีจาเรบ้าตาเตียว ညမစပားကုံတဲနှမ်းကုံတဲများဝိုင်းမှာထိုင်ကစတင်ကစားနေပြီဖြစ်တယ်။ညဦးပိုင်းကဗားဒပြန်ကြားဒပြန်သူစားတက်ကိုစားတက်ရှိနေပြီမဲ့လေ။ဒီညကတော့ညနဲ့လားလေးဗားသာရှုံးတာလေးဖြစ်တယ်။ပါဒမြပတ်စံကုံလို့အကြွေးတွေပင်ပက်ချလေးနေပြီ။သူဆန္ဒအရဝိုင်းကမထလုပ်ပေးမိမဲ့လေ။ပုစံကလည်းကုံပြီးနောက်ဝင်ဖို့လူကလည်းရှိနေကြတော့စိတ်မြပါလက်မြပါထပြီးလိုက်ရတယ်။ဖေဝိုင်းတွင်ဆက်မနေချင်တော့တာကြောင့် ဖဲဝိုင်းတွင်အာယုံရောက်နေတဲ့သူ့လူတွေကိုထားခဲ့ပြီးတယောက်တည်းရွာပြင်အိမ်ပြက်ကြီးကနေရွာစီကိုလက်နှိတ်တမီအလင်းနဲ့ညင်နီတိုးလန်းလေးပေါ်စိတ်တူခံပြင်းစွာနဲ့ရွာဘက်ကိုလျှောက်လာနေတယ်။ကုံးတလီတစ်ခုအကျော်မှလက်နှိတ်တမီအလင်းရောင်အောက်မှာလမ်းလယ်မှာပိတ်ရက်နေတဲ့လူတယောက်ကြောင့်ဖဲရှုံလာတဲ့ဗာတာဒေါသထောင်းကနေထွက်သွားတယ်။ဘာလုပ်လဲကွာရှေ့ရဖဲစမ်းတည်ခြင်းလို့လားမင်းကလေးမတည်ဘူးဗာတာမင်းသာငါဘဲမသွားလို့မရဘူး အဲ့ဒီအတွက်မင်းပြန်ပြေးဆက်ရမယ်မလှုပ်ပါနဲ့ငါတောင်းပန်ပါရဲငါ့ခွန့်ခွန့်စံမောင်ကရင်ကောင်းတန်ကြီးနဲ့အန်ကျိတ်ကျင်းဝါယင်ဘဒ္ဒာရှီတပြေးပြေးတိုးလာရာဘဒ္ဒာလည်းပြေးမလွတ်တော့မယ့်အခြေအနေမူနောက်လှည့်ပြေးဖို့အလို့ကန့်စိုးစွာနဲ့တောက်ခဲတလုံးကိုခလုတ်တိုက်မိပြီးကိုနေဟန်ချက်ပြက်ကလဲကျသွားတယ်။ဘဒ္ဒာမှာကြောက်လန့်တကြားကုန်းအထက်မှာသူအနာရိတ်ခနဲ့ယောက်လာတဲ့စံမောင်ကိုနောက်ဆုံးအနေနဲ့တွိ့လိုက်ရရှာက ဘတာစကားမဆုံးခင်ပါပဲအာဇန်မောင်မှာကုန်းထဖို့ပြင်နေတဲ့ဘတာခေါင်းကို깓ပြီးလက်ဘင်းကိုချိုးချလိုက်တာကြောင့်ဘတာတယောက်နာနာကျင်ကျင်အော်ဟမ်းတစ်ချက်ကညဉံကိုထိုးပေါက်ပြီးထွက်လာတော့တယ်မနှက်မိုးလင်းချိန်ရွာပြင်တောလန်းပေါ်မှာမျက်ဖြူလန်ပြီးတိတ်ဆုံးနေတဲ့ဘတာကိုရွာသားများတွေ့လိုက်ရတယ်။ရွာသားများကဘတာကိုဘသူကဘာចောင်းချောင်းတက်သွားတယ်ဆိုတာကိုအချိန်တော်ကြာထိအဖြေမပေါွဲဘဲဘေးလိတခု ပုဆာတပုတ်လို့ကိုထီယာရှောက်ပြောနေကြတော့ဓာတာကတော့သူ့ပေးခဲ့တဲ့ဂရိကိုဖျက်မိပြီးသူ့အတန်းလေးကပေးဆက်သွားရမှန်းဘသူမှသိလိုက်မှာမဟုတ်ပါဘူး။ဘာလို့လဲဆိုတော့တေပြီးသားလူကိုပေးထားတဲ့ဂရိဖြစ်တာကြောင့်ဖြစ်ပါတယ်။ဒါပေမဲ့လည်းဂရိကဂရိတာဖြစ်ပါတယ်။ဂရိကိုမတိနိုင်ရင်မပေးတာကအကောင်းဆုံးပဲဖြစ်ပါလိမ့်မယ်ရှင်။ပရိသတ်များရှင်အခုနားဆင်နေကြရတာကတော့စာရေးဆရာမြကိုအလင်္ကာရဲ့ တယ်မလွန်သားကိုပေးမိတဲ့ကလေးဆိုတော့ဇလန်းလေးရဲ့အစာဆုံးကိုတင်ဆက်ပေးကြတာပါ။နားဆင်ပေးကြတာပရိသတ်များနှစ်သက်မယ်လို့ထင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။